ူကိုဖန်ဆင်းတဲ့အခါမှာအပြင်ကိုတော့မြေကြီးနဲ့ပုံသွင်းပါတယ်အပြင်ကိုတော့မြေကြီးနဲ့ပုံသွင်းပါတယ်เนาะကျွန်တော်ဘေးမှာရှိတဲ့လူချက်လောက်ကင်ပြီးတော့လက်မောင်းကိုကင်ပြီးပြောပါဒါမြေကြီးပဲလို့ပြောပါမြေကြီးပဲဟုတ်ပြီဆက်ပြောပါဘလောက်ပဲအချောကန်ကန်ဒါမြေကြီးပဲလို့ပြောเนาะဒီတည်းနော်ဟုတ်ပြီမြေကြီးဒါတော့ဒီမတိုးတက်ခင်တော့ကလူတွေကအလှနော်တောင်းမှာရှိတဲ့လူတွေရှေးခေတ်ကလူတွေကအလှပြင်ဘာလို့လိမ့်ကြလဲအဲတကယ်တော့မြေကြီးပဲလိမ့်တာပါနော်ဆိုတော့မြေကြီးပေါ်မှာမြေကြီးထပ်လိုက်တာပဲဖြစ်ပါတယ်လို့ဆိုဘာပဲဖြစ်ဖြစ်နော်ကျွန်တော်တို့လူကိုဘုရားသခင်ကမြေကြီးနဲ့နော်ဖန်ဆင်းပေမယ်လို့တကယ်တန်ဖိုးရှိတာအတွင်းထဲကအသက်တာဖြစ်တယ်ဒါမဲ့အတွင်းကိုကြတော့ဖခါကဘာနဲ့ပုံသွင်းလဲဆိုရင်သူ့ရဲ့နှုတ်ကပတ်တော်နဲ့ပဲပုံသွင်းပါတယ်သူ့ရဲ့စကားနဲ့ပဲပုံသွင်းတယ်ဒါကြောင့်နှုတ်ကပတ်တော်နဲ့ပုံသွင်းခြင်းခံပြီးတော့အတွင်းလှတဲ့အတ္တအသီးသီးဖြစ်ပါစေလို့ဘာမှအနေနဲ့ကျွန်တော်ဝေငှချင်ပါတယ်လို့ကောင်းပြီကျွန်တော်တို့တပတ်တစ်ခါဒီမှာလာပြီးဖခါသခင်နှုတ်ကပတ်တော်ခံယူကြတဲ့အခါမှာကျွန်တော်တို့အတ္တကိုဖခါသခင်ပုံသွင်းနေခြင်းဖြစ်တယ်နော်ထာဝရဖခါဤတရားလမ်း၌မလွဲမတိန်လိုက်သွားသောသူတို့သည်မင်္ဂလာရှိတယ်ဘုရားသခင်တရားလမ်းထဲမှာမလွဲမတိမ်ပဲလိုက်သွားဖို့ပြောတယ်เนาะတချို့တွေကဘုရားသခင်နှုတ်ကပတ်တရားလမ်းတိုင်းမသွားဘူးကိုယ်သွားကျင်တဲ့လမ်းနဲ့ပဲသွားတယ်တချို့တွေကဘုရားသခင်နှုတ်ကပတ်တရားလမ်းတော့သိတယ်အဲ့ဒီလမ်းကိုမသွားဘူးတချို့ကကြာလဲသွားတော့သွားတယ်ဟိုဘက်ကိုယိုင်လိုက်ဒီဘက်ကိုယိုင်လိုက်နဲ့သွားတယ်ဒါပေမဲ့ဘုရားသခင်နှုတ်ကပတ်တရားလမ်းတိုင်းတဲ့တဲ့သွားဖို့ကျွန်တော်တို့အသက်တာအရေးကြီးတယ်လို့ဒါကိုပြောချင်ပါတယ်ဟုတ်ပြီလူပြိုသည်မိမိသွားသောလမ်းကိုအဘယ်သို့တန်ရှင်းစင်နာမိနီဟူမူကနှုတ်ကပတ်တော်အတိုင်းတတိပြုရမယ်ဒီမှာရှိတဲ့လူပြိုတွေအားလုံးကျွန်တော်အားပေးခြင်းတယ်တန်ရှင်းဖို့အရေးကြီးတယ်လူပြိုလို့ပြောတဲ့အခါမှာဘယ်သူတွေပါလဲကိစ္စမရှိပါဘူးအသက်တိတ်မကြီးသေးသူအားလုံးကလူပြိုတွေပါပဲဒီလူပြိုအရွယ်တိတ်ပြီးအရေးကြီးတယ်ကလေးဘွားကလေးတွေကြည်ပြီးတော့ပုံသက်တွေယူစရာလူကြီးတွေကြည်ပြီးတော့ငါတို့မရှိတော့တဲ့နောက်ပိုင်းမှာလဲဆက်ပြီးဖျားဘုံတော်ထင်ရှားဖို့အသက်ရှင်မဲ့လူတွေလို့ကြည်ပြီးအားရစရာကောင်းရမဲ့သူတွေဖြစ်တယ်လူပြိုတွေအဲ့ဒီလူပြိုတွေရဲ့အသက်တာဟာဘယ်လိုတန့်ရှင်းစင်နေမလဲနှုတ်ကပတ်တော်အတိုင်းတတိပြုရမယ်လို့ပြောပါတယ်ဒါကြောင့်ကျွန်တော်တို့အတွေးတွေကိုဖျားနှုတ်ကပတ်တော်အုပ်ဆိုးပါစေကျွန်တော်တို့စဉ်းစားတာတွေဖျားသခင်နှုတ်ကပတ်တော်အုပ်ဆိုးပါစေကျွန်တော်တို့ပြောတဲ့စကားတွေဘုရားသခင်နှုတ်ကပတ်တော်အုပ်ဆိုးပါစေကျွန်တော်တို့လုပ်တဲ့အလုပ်တွေကိုဘုရားသခင်နှုတ်ကပတ်တော်အုပ်ဆိုးပါစေလို့နော်ပဏာမအနေနဲ့ပြောချင်တယ်အဲ့လိုနှုတ်ကပတ်တော်အုပ်ဆိုးနိုင်ဖို့အတွက်နော်ဘာတွေလိုသလဲဆိုရင်အဓိက၃ခုလိုအပ်တယ်စာငတ်ခြင်းရယ်ယုံကြည်ခြင်းရယ်နာခံခြင်းရယ်ဒီနေ့လူတော်တော်များများမှာဘုရားသခင်နှုတ်ကပတ်တော်ဘာကြောင့်မအုပ်ဆိုးမလွှမ်းမိုးသလဲဆိုရင်နံပါတ်၁တစ်ချက်လုံးဝမစာငတ်ဘူးဘုရားသခင်နှုတ်ကပတ်တော်ဟောပြောပြီလို့ပြောတာနဲ့တပြိုင်နက်တည်းဆုတောင်းပေးတယ်လို့လို့နဲ့မလုပ်လိုက်လဲဆိုတချို့ကြတော့အဲ့လိုမဟုတ်ဘူးပါရမီထူးတယ်မျက်လုံးကပြုံးနေအောင်ကြည့်ပြီးစိတ်ကလုံးဝမဝင်စားတဲ့ဟာလည်းရှိတယ်နော်ရှေ့ကကြည့်လိုက်ရင်ဆရာတွေတော့တော်တော်အားရဖို့ကောင်းတယ်အရင်စိတ်ဝင်စားတယ်လို့ထင်တာဒါမှမဟုတ်ဘူးတခြားမှာနော်ဆံကမှုမရှိဘူးသူများနှုတ်ဟောပြောနေတဲ့အချိန်တွင်တင်နေတဲ့အချိန်မှာတေချာနားမထောင်တယ်လို့ကိုဟာကိုဝလေလာသလားလို့ပြောတော့ကျန်းစာကိုဖတ်မဆိုရင်တရွတ်နှစ်ရွတ်တောင်မလှန်ရသေးဘူးဘာမှမသိဘူးပြီးရင်ရှုပ်နေတာပဲဆိုပြီးတော့မကြည့်တော့ဘူးတော်တော်များများမှာဘုရားသခင်နှုတ်ကပတ်တော်စာငတ်မှုမရှိဘူးအဲ့တော့နှုတ်ကပတ်တော်စာငတ်မှုမရှိရင်အဓိကအကြောင်းရင်းတစ်ချက်ရှိတယ်ပထမတစ်ချက်ကပါလဲလူတွေကထမင်းကောင်းကောင်းမစားကြဘူးဆိုတော့ပထမတစ်ချက်ပါဖြစ်လို့လဲဆိုနေမကောင်းလို့ကတွင်းပြက်เนาะနေမကောင်းတော့မစားကြဘူးเนาะအဲ့ဒါကြောင့်မိဘတွေကလည်းကလေးတွေဆိုရင်နေမကောင်းတဲ့အချိန်ဆိုနင်းကဟောခောက်ဆွဲကြောစားမလားဟိုဟာစားမလားတရားစားမလားသွားမေးတယ်နေလည်းကောင်းအောင်ဘူးမှမမေးတော့ဘူးเนาะဆိုတော့အဲ့ကတွင်းပြက်နေတဲ့အချိန်ပေါ့เนาะဆိုတော့အခုထုံနည်းလကောက်မဲ့ဝิญဉေကြီးရမှာမချမ်းမာတဲ့လူဟာဖျားသခင်နှုတ်ကပတ်တော်နားလည်းမထောင်ကြဘူးဖလမဖတ်ခြင်းမူမခံယူခြင်းမူဘုရားသခင်နှုတ်ကပတ်တော်အဲ့ဒီထက်ပိုဆိုးတာတခုရှိသေးတယ်အဲ့ဒါကပါလဲလုံးဝမဆန်ငတ်ဘူးဆိုတဲ့အတိတ်ပဲကဝิญဉေကြီးရမှာသေနေတာဝิญဉေတက်တာသေကိုသေနေတာเนาะ
သေတဲ့လူကိုဘလောက်သွားအစာကျွေးကျွေးဘယ်တော့မှမစားဘူးเนาะဒါကြောင့်မလို့ဘုရားသခင်နှုတ်ကပတ်တော်ဝိညာဉ်အသက်ရှင်လာတဲ့လူဝိညာဉ်ကြမ်းမာလာတဲ့လူဟာသမင်းစားသလိုစားတယ်ရစ်စားသလိုစားတယ်စားငတ်မှုသိပ်ပြီးတော့အရေးကြီးတယ်ဟုတ်ပြီစားငတ်မှုပြီးတဲ့အခါနောက်တစ်ခုကပါလဲဆိုရင်ဘုရားသခင်နှုတ်ကပတ်တော်ပေါ်မှာယုံကြည်စိတ်ချမှုဖြစ်တယ်เนาะအခုတဖြည်းဖြည်းနဲ့လူတွေကစံစာဘုရားသခင်နှုတ်ကပတ်တော်ဟုတ်လို့လားစံစာဘလောက်ထိမှန်လို့လဲကျမ်းစာတွေကတကယ်ကောဒီနှစ်ခင့်နဲ့ရောကဲ့ညီရဲ့လားသိပ္ပံပညာနဲ့ကျမ်းစာနဲ့ရောကဲ့ညီလို့လားစသဖြင့်လူတွေအမျိုးမျိုးပြောလာတယ်ဒါပေမဲ့ဒီကနေ့ဘုရားသခင်နှုတ်ကပတ်တော်ကိုယ့်အသက်တာကိုလွှမ်းမိုးဖို့အတွက်ကကျမ်းစာကပြောတဲ့အရာအားလုံးကိုယုံကြည်စိတ်ချမှုဆိုတာသိပ္ပံအရေးကြီးပါတယ်နော်စံငတ်မှုပြီးရင်ယုံကြည်စိတ်ချမှုနော်ဒီနေ့လူငယ်တွေတော်တော်များများဘာဖြစ်လို့လန့်လွဲသွားလဲနော်ဆိုတော့ဟိုเสียตอกก็ပြောတယ် तू ကแอสโทรนอมเจรีลารีนักขัตตายาတွေကို तू อ่ะလေ့လာတဲ့ပညာရှင်ဖြစ်တယ်ဒါပေမဲ့ तू ခရစ်ယာန်မဟုတ်ဘူးသို့တော့ तू ကចန်းစာသင်တန်းတစ်ခုလာတက်ရာကနေသူ့ရဲ့အသက်တာပြောင်းလဲသွားတယ်ပြောင်းလဲပြီးတဲ့နောက်မှာအံ့ဩစရာကောင်းတာက तू ကသူ့ရဲ့ရောက်ဖအကြတော့ခရစ်ယာန်ဖြစ်ပါလျက်အသင်းတော်မှာတကယ်လူငယ်ကောင်းဆောင်တယောက်ဖြစ်ပါလျက်နဲ့ကဘာဦးຈန်းတက်ကန်နေပြီးတော့ဆက်တက်ကိုဖတ်တဲ့အခါဒါသိပ္ပံပညာနဲ့မကိုက်ဘူးလို့ပြောပြီးတော့ तू ကចန်းစာကိုမယုံတော့ဘူးတဲ့ဒါပေမဲ့ तू ကကြတော့မဟုတ်ဘူးအဲ့ဒီကဘာဦးຈန်းတက်ကန်နေဆက်တက်ထိ तू ရှင်းပြတာအရန်ကောင်းတယ်နော် तू ကတကယ်နော်ပညာတွေကိုလေ့လာပြီးတော့မှចန်းစာကိုယုံကြည်သွားတယ်ဒီနေ့ညကမောင်တို့တို့ယုံကြည်တဲ့ तू ကတော့ဘာကြီးပဲဖြစ်ဖြစ်ယုံကြည်နေတယ်မယုံကြည်တဲ့ तू ကတော့ဘယ်လိုပဲပြောပြောမယုံဘူးဖျားသခင်နှုတ်ကပတ်တော်ကိုယ့်အသက်တာမှာလာလွှမ်းမိုးဝေရန်ကတစ္ဆာငတ်ခြင်းလိုတယ်နှစ်ယုံကြည်ခြင်းလိုတယ်နံပါတ်3တစ်ချက်ဘုရားသခင်နှုတ်ကပတ်တော်ကိုယ့်အသက်တာမှာလာလွှမ်းမိုးဖို့ဘာလိုအပ်လဲနာခံခြင်းလိုတယ်เนาะအဖေကသားနှစ်ယောက်ကိုလာပြောတယ်မှတ်မိလိမ့်မယ်เนาะဒီဖြစ်ပြက်လေးသားအကြီးကိုပြောတယ်ငါ့ခြံထဲမှာသွားအလုပ်လုပ်ပါသားအကြီးကဘယ်လိုပြန်ပြောလဲမလုပ်ဘူးတဲ့အဲ့ဒါနဲ့သားငယ်ကိုသွားပြောတယ်အဖေကကဲတာငါ channel မှာတော်လို့လို့ပါတာငယ်ကပါပြောလဲလုံးမယ်တဲ့ဒါပေမဲ့တကယ်တမ်းကျတော့ဘသူကသွားလုံးလဲအကြီးကသွားလုံးတယ်လုံးမယ်ဆိုတော့ငယ်ကမလုံးဘူးအဲ့တော့အခုကျွန်တော်တို့ကပါလဲလုံးမယ်ပြောပြီးတော့မှမလုံးတယ်လူလားမလုံးဘူးပြောပြီးမှလုံးတယ်လူလားဒါမှမဟုတ်ဘာမှပြန်မပြောတယ်လူလားနော် okay.တကယ်တကယ်ကျွန်တော်ရဲ့တက်တာအแทမှာလေဘုရားသခင်နှုတ်ကပတ်တော်လွှမ်းမိုးလာဖို့ဆိုတာစံငတ်ဖို့လိုတယ်ယုံကြည်ဖို့လိုတယ်နားထောင်ဖို့လိုတယ်အဲ့ဒီအရာတွေကတစ်ခုမှကျွန်တော်တို့လုပ်ယူလို့မရဘူးဘုရားရဲ့ကျေးဇူးတော်ဖြစ်တယ်เนาะဒါကြောင့်မလို့ဒီမှာလာပြီးနှုတ်ကပတ်တော်ခံယူရင်းနဲ့စံငတ်မှုတွေဖြစ်လာပါစေယုံကြည်ခြင်းတွေဖြစ်လာပါစေနာခံခြင်းတွေဖြစ်လာပါစေလို့ဒီကနေ့ကျွန်တော်တို့ဆုတောင်းပါတယ်လို့ကောင်းပြီအခုကျွန်တော်တို့ဒီလူကိုကြည့်လိုက်ပါဘာသူဖြစ်မဲ့ထင်လဲလာလာပါပါဝက်စားထားတဲ့အတွက်ကြောင့် तू ကစင်းရဲသားတော့မဟုတ်ဘူးဒါပေမဲ့ तू ရောက်နေတဲ့နေရာကတစ်ပင်ပေါ်မှာအဲ့ဒါဘာသူဖြစ်မလဲဇက်ကဲဖြစ်မယ်ဟုတ်ပြီဇက်ကဲဇက်ကဲထူးခြားချက်ကပါလဲဇက်ကဲထူးခြားချက်ကပါလဲလုတ်ပြန်ပြီဘယ်တော့မှဆိုကျွန်တော်တို့က तू များရဲ့ဘာကိုပဲကြည့်တယ်လဲအားနဲ့ချက်ပဲကြည့်တယ်မဟုတ်ပါဘူးအဲ့ဒါကြည့်ခိုင်းတာမဟုတ်ဘူးဇက်ကဲထူးခြားချက်ကနံပါတ်1တစ်ချက်သူဟာဖယားကိုဘာဖြစ်တယ်လဲစာငတ်တယ်အဲ့ဒါတိတ်ပြီးတော့အရေးကြီးတာပါเนาะနောက်တစ်ခုကနှုတ်ကပတ်တော်လို့ပြောတဲ့ခါမှာကျွန်တော်တို့ကစန်းစာအုပ်ကြီးတစ်ခုတည်းပဲသွားပြီးမြင်နေတာပါတကယ်တမ်းကျတော့เนาะစန်းစာအုပ်ဟာအင်မတန်အရေးကြီးသလိုနှုတ်ကပတ်တော်ဆိုတာသခင်ယေရှုကိုပြောတာပါเนาะနှုတ်ကပတ်တော်ဆိုတာသခင်ယေရှုကိုပြောခြင်းဖြစ်တယ်အဲ့တော့သူ့ရဲ့ဘဝမှာသခင်ယေရှုကိုအရန်တွေ့ခြင်းတယ်ဘာလို့လဲကျမ်းစာကပြောထားတဲ့အရာဟာသခင်ယေရှုဖြစ်တယ်။ကျမ်းစာကပြောထားတဲ့ကယ်တင်ရှင်ကသခင်ယေရှုဖြစ်တယ်ဆိုတာ तू ကကြိုတင်ပြီးတော့ तू မျှော်လင့်နေတယ် तू ဖြစ်တယ်။အဲ့တော့ तू အရန်စာငတ်တယ်။နောက်မှတ်ထားပါနော်။ तू သိစာငတ်တဲ့အခါကျတော့ तू အရပ်ပူတာတွေနော်။ तू ရှက်တာတွေ तू ကြောက်တာတွေအဲ့ဓာတွေဘာတစ်ခုကမှအစိတမဖြစ်တော့ဘူး။ကျွန်တော်တို့ကရှက်တယ်ကြောက်တယ်ကိုအာနယ်ချက်တွေနဲ့ကျွန်တော်တို့ကကိုဘွားမှာเนาะငါသူများနဲ့မတူဘူးငါမှာအားနည်းချက်တွေရှိတယ်ဆိုပြီးတော့မှเนาะအစိတားတွေဖြစ်တယ်ဒါပေမဲ့တကယ်စာငတ်လာရင်
အဲ့ဒီအစိတအားလုံးကိုကြော်သွားမယ်ဟုတ်ပြီကဲ तू ကစာငတ်တယ်သခင်ရှုကဇကဲဆင်းလာခဲ့မင်းအိမ်ကလိုက်ခဲ့မယ်ရောက်သွားတယ်သခင်ရှုပြောတယ်ဒီကနေ့ပင်ဒီအိမ်မှာကယ်တင်ခြင်းယေရှုရောက်ပြီလို့ပြောတယ် तू ဟာကယ်တင်ခြင်းသို့ရောက်ပြီဆိုတာကိုစာငတ်ပြီးတဲ့အခါ तू ဘာဖြစ်သွားပြီလဲယုံကြည်သွားတယ်စိတ်ချသွားတယ်အစက तू ကငါသူမြောက်ကိုမတရားလှုပ်ထားတဲ့ဟာတွေနဲ့သူမြောက်ကိုခေါင်းပုံဖြတ်ထားတဲ့ဟာတွေနဲ့ကျမ်းစာတိုင်းကလက်တွေ့အသက်မရှင်နိုင်တာတွေနဲ့ဒီဟာတွေနဲ့ငါဘယ်လိုလှုပ်ပြီးတော့နောင်တမလုံးမှာထာဝရအသက်ကိုရနိုင်မလဲအပြစ်လွတ်ခြင်းဘယ်လိုလုပ်ရနိုင်မလဲ तू စဉ်းစားနေတာဒါပေမဲ့ तू ကဆန်ငတ်စွာနဲ့ယေရှုကိုတွေ့ပြီးသွားတဲ့အချိန်ကစပြီးတော့ယုံကြည်မှုဖြစ်သွားတယ်ပြီးပြီသူ့အတွက် तू ဘာတစ်ခုမှမစိုးရင်တော့ဘူးသူ့အတွက်ဘာမှမစိုးရင်တော့တဲ့အတွက် तू များအတွက်ပဲစဉ်းစားလာအဲ့လိုစဉ်းစားတဲ့အခါမှာဘာဆက်လိုက်လာလဲနာခံခြင်းလိုက်လာတယ်သူ့အသက်တာကသူ့အတွက်မဟုတ်တော့ဘူးနော်ဇကဲချက်ချင်းပျောက်သွားတယ်။ဘာသွားလုပ်လဲ။သူ့ဥစ္စာတဝက်ကိုစင်းရဲသားတွေပြေးပြလိုက်။သူများဆီကမတရားယူထားတဲ့ဟာဆိုရင်လေးစားပြန်ပေးမယ်။အဲ့ဒါတွေကသူ့အကြံစီမဟုတ်ဘူး။ကျန်းစာရဲ့ပေါ်ပြချက်ကသူ့အသက်တာထဲမှာလက်တွေ့ပေါ်လာတာ။နော်။အဲ့ဒါကြည့်စေချင်တယ်။နောက်ကျွန်တော်တို့ဆက်ကြည့်မယ်နော်။သိလား။ဒီနှစ်ယောက်သိလား။မျက်စိမမြင်ဘူးမျက်စိမမြင်ဘူးဒါမဲ့သခင်ရှုနောက်ကိုလိုက်လာတယ်လိုက်လာတဲ့အခါကျတော့သခင်ရှုနဲ့တွေ့တဲ့အချိန်မှာသခင်ရှုကသူ့ကိုဒီစကားလေးမေးတယ်ဖတ်ကြည့်အောင်ဗါတယ်လေ Do you believe that I am able to do this ငါဒီအမှုကိုတတ်နိုင်တယ်ဆိုတာယုံသလားလို့မေးပါတယ် तू ကအဲ့တော့အဲ့ဒီလူတွေကဗာပြောလဲယုံပါတယ်သခင်ဆွေချင်မယ်အဲ့ဒီနှစ်ယောက်စလုံးမျက်စိပြန်ပြန်သွားတယ်ယုံကြည်ခြင်းကကျွန်တော်ရဲ့တက်တာကိုထူးခြားစေတယ်ကာယမျက်စိမြင်တယ်လို့ဝိညာဉ်မျက်စိပွင့်သွားပြီဆိုရင်အမြင်မတူတော့ဘူးเนาะဒါကြောင့်မလို့သခင်ယေရှုကကျွန်တော်ရဲ့ကာယမျက်စိကိုဖွင့်ပေးနိုင်တယ်လို့ဝိညာဉ်မျက်စိကိုဖွင့်ပေးနိုင်တဲ့အရှင်ဖြစ်တယ်ဆိုကောင်းပြီကိုရောစကားသိအရေးကြီးတယ်เนาะစကားတော်ကဒီလူတွေရဲ့အသက်တာကိုလွှမ်းမိုးသွားတယ်ဟုတ်ပြီနောက်တစ်ယောက်ကြည့်မယ် तू ကကြတော့ဆယ်နှစ်နှစ်ပတ်လုံးသွေးသွန်တာဆွဲနေတဲ့မိန်းမဖြစ်တယ်တခင်ရှုရဲ့ကိုခန္ဓာကိုတောင်ထိစရာမလိုဘာလို့သွားထိယုံမဲလဲဆိုတော့ဒီဘပွားလေးကိုသွားထိယုံနဲ့ तू ကြမ်းမာမယ်လို့သူ့စိတ်ထဲမှာယုံကြည်မျှော်လင့်နေသွားထိတယ်တကယ်လဲကြမ်းမာသွားတယ်အဲ့ဒီချိန်မှာကိုတော်ကလှဲ့ကြည့်ပြီးသူ့ကိုဗာပြောလဲ Your faith has healed you သင်ရဲ့ယုံကြည်ခြင်းကသင်ကိုဟုတ်ပြီကောင်းပြီဒါဆိုရင်ကျွန်တော်တို့ကောနမျက်စိကန်းတဲ့လူအခုဒီအမျိုးသမီးအပေါ်မှာဘုရားသခင်ရဲ့စကားတော်ဟာသက်ရောက်မှုရှိလားမရှိဘူးလားရှိတယ်နော်သခင်ရဲ့စကားဟာတို့တို့ပေါ်မှာသက်ရောက်မှုရှိတယ်လို့အဲ့ဒါလေးပြောချင်တယ်ဟုတ်ပြီကဲနောက်တယောက်ဒီလူကတော့ဗာတိမဲသူလဲတံတောင်းစားမျက်စိမမြင်ဘူးဒါဝိရဲ့သားတော်အော်နေတယ်ဘေးကလူတွေကသူ့ကိုပြောတယ်တို့တို့နေစမ်းရှုပ်တယ်ဘာပြောပြောသူကအော်ပဲအော်နေတယ်အဲ့နောက်သခင်ရှုကသူ့ကိုအနားရောက်လာပြီးတော့ဒီစကားမေးတယ်ဗာတယ်လေငါတင့်ကိုဘာလုပ်ပေးရမလဲကျွန်တော်ပြောပြချင်တယ်ညီကောင်မောင်တို့သခင်ယေရှုရဲ့စကားကပဲတွားတာနော်ပေးနေမင်းနေတယ် तू ကအိမ်မှုကိုငါတတ်နိုင်တယ်ဆိုရင်ယုံသလားလို့မင်းနေတယ်ပြီးရင်တင်းယုံကြည်ခြင်းသည်တင့်ကိုကြားမစီပြီလို့ပြောနေတယ်ပြီးရင်ငါဘာလုပ်ပေးရမလဲလို့မင်းနေတယ်နောက်တစ်ခုဒီလူကိုကြည့်ပါကျွန်တော်အားလုံးသိတယ်ဒီချိန်နေမကောင်းပါဘူးနတ်ဆိုးတွေအကောင်များစွာသူ့ကိုဆွဲပြီးတော့ညှင်းဆဲနှိပ်စက်နေတယ်အဲ့တော့အဲ့ဒီလူဟာအိမ်မှာမနေဘူးတင်းကြိုင်းမှာနေပါတယ်အဝတ်စားလည်းမဝတ်ပါဘူးတကောလုံးသူ့ရဲ့ကြောက်ချွန်တွေနဲ့ပုတ်ပြီးတော့မှသူ့ကိုသူညှင်းဆဲနေတဲ့သူဖြစ်တယ်ဘာဖြစ်လို့အဲ့ဒီလူဖြစ်နေတာလဲနတ်ဆိုးဖြစ်စီထားတယ်ဒီနေ့ညီကောင်မောင်တို့
ဖျားစကားနဲ့အသက်မရှင်တဲ့လူတွေအားလုံးကနတ်ဆိုးရဲ့ control အောက်မှာရှိပါတယ်အဲ့ဒီနတ်ဆိုးရဲ့ control အောက်ကနေလွတ်သွားတဲ့မထမ်းတော့ကျွန်တော်ပြောပြခြင်းတယ်ကျွန်တော်တို့ဘဝမှာလေဖျားနှုတ်ကပတ်တော်စိတ်ဝင်စားဦးတစ်ချိန်လုံး Facebook ပဲကြည့်နေတယ်နော်ဖျားသခင်နှုတ်ကပတ်တော်စိတ်ဝင်စားဦးလောကအကြောင်းတွေပဲစဉ်းစားတယ်ဖျားသခင်နှုတ်ကပတ်တော်စိတ်ဝင်စားဦးနော်လူတွေအကြောင်းတွေပဲစိတ်ဝင်စားနေတယ်ဆိုရင်ကျွန်တော်တို့ကတခုခုရဲ့ထိန်းချုပ်မှုအောက်မှာရောက်နေတယ်လို့ကိုယ့်ကိုယ်ကိုကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်နော်ဒါပေမဲ့ကိစ္စမရှိဘူးသခင်ရှုလောကကိုကြွလာတာဟာမာနရဲ့အမှုတွေကိုပယ်ဖျက်ဖို့ကြွလာတဲ့အရှင်ဖြစ်တယ်အဲ့ဒါကြောင့်ယေရှုနဲ့တွေ့သွားပြီးတဲ့အခါမှာအဲ့ဒီလူငယ်ရဲ့အတ္တအပြောင်းလဲဖြစ်သွားတယ်ကျွန်တော်တို့အားလုံးသိတယ်เนาะကျွန်တော်တို့မှတ်မိပါတယ်အဲ့ဒီလူငယ်အแทမှာရှိနေတဲ့နတ်ဆိုးတွေဟာဘယ်ကိုရောက်သွားလဲအဲဝက်တွေထဲရောက်သွားတယ်အဲ့ဒီရွာထဲမှာရှိတဲ့လူတွေအဲ့ဒီဝက်ပဲစိတ်ဝင်စားတယ်အဲ့ဒီလူငယ်ကိုစိတ်ဝင်စားဦးသခင်ရှုအဲ့ဒီလူငယ်ကိုစိတ်ဝင်စားတယ်အဲ့ဒါနဲ့เนาะဒါကြောင့်သခင်ရှုကကျွန်တော်တို့တယောက်စီကိုလည်းစိတ်ဝင်စားတယ်ဆိုတော့သူ့ဘဝမှာသူ့ဟာသူမလုံနိုင်တဲ့ဟာသူကသူမထိန်းနိုင်တဲ့ဟာဘသူမှလည်းဝိုင်းထိန်းပေးလို့မရတဲ့ဘဝကနေယေရှုနဲ့တွေ့တော့သူ့ရဲ့အသက်တာပြောင်းလဲသွားပြီเนาะဒီအချက်လေးရေးကြည့်လို့ကျွန်တော်အဓိကပြောနေတာပါအဲ့တော့သူပြောင်းသွားတဲ့အခါမှာအခုကြည့်သူအရင်လူမဟုတ်တော့ဘူးဒါပေမဲ့သခင်ယေရှုကလူတွေကဝက်ပဲစိတ်ဝင်စားတော့ဒီသခင်နဲ့ဆိုရင်တော့ငါတို့ဝက်တွေကုန်ပြီနောက်နွားတွေပါကုန်မယ်နောက်ငါတို့အိမ်တွေပါမီးလောင်မယ်ထင်တယ်မဖြစ်ဘူးဒီလူမြများမောင်းထုတ်မှာပဲဆိုသခင်ယေရှုကိုမောင်းထုတ်ကြပါတယ်သခင်ယေရှုကိုမောင်းထုတ်တဲ့အခါသခင်ယေရှုကလှေနဲ့ဟိုဘက်ကန်းကူးဖို့ဆင်သင့်မယ်အဲ့ဒီချိန်မှာဒီလူကအတင်းပြေးလိုက်လာတယ်ပြေးလဲလာပြီးပါပြောလို့ဆိုရင်ကိုရောနောက်ကိုကျွန်တော်လိုက်ချင်တယ်ဒါကြောင့်တကယ်ကျေးဇူးတော်ခံစားရတဲ့လူတိုင်းမှာအဲ့ဒီစိတ်အခြေခံရှိတယ်ကိုရောနောက်ကိုကျွန်တော်လိုက်ချင်တယ်ကိုရောနဲ့ပဲအတူတူနေကျင်တယ်ကိုရောနဲ့တလှေတဲ့ပဲစီးကျင်တယ်ကိုရောနဲ့တခီးတဲ့ပဲသွားကျင်တယ်အဲ့ဒီစိတ်ရှိတယ်ကဲကျွန်တော်တို့ကြည့်အောင်နော်ဆွေးနွေးအောင်တခင်ရှုအဲ့ဒီလူကိုလက်ခဲ့ပါလို့ခေါ်သလားခေါ်သလားမခေါ်ဘူးတခင်ရှုကဘာပြောလဲ Return home and tell how much God has done for you မလိုက်ခိုင်းဘူးတခင်ရှုကဘာလုပ်ခိုင်းလဲအိမ်ပြန်အရေးကြီးတာဘယ်မှာဘုန်းတော်ထင်ရှားဖို့အရေးကြီးလဲအိမ်မှာဘုန်းတော်ထင်ရှားဖို့အရေးကြီးတယ်အိမ်ပြန်နော်အိမ်ပြန်ပြီးတော့မှအိမ်မှာအရေးကြီးရနော်အိမ်ပြန်ပြီးတော့ဘာလုပ်ရမလဲဖယားသခင်ကတင့်ကိုဘလောက်ကျေးဇူးပြုတယ်လဲဆိုလားတွားပြောပြပါလို့ဆိုအဲ့ဒီလူငယ်ကလေသူသခင်အရှုနောက်မလိုက်တော့ဘူးမလိုက်တော့ဘဲနဲ့သူ့အိမ်သူပြန်ရုံနဲ့မကဘူးအရှိန်လွန်ပြီးတော့သူအိမ်သူနေတဲ့မြို့ရဲ့အနီးအနားဝင်းကျင်မြို့တွေအထိသွားလိုက်တာဘယ်နှမြို့ရောက်သွားလဲသိလားဒက်ကာပေါလီလို့ခေါ်တယ်ဆယ်မြို့ဒက်ကာဆိုတာ10နော်မြို့ဆယ်မြို့ရောက်သွားတယ်အဲ့ဒီမြို့ဆယ်မြို့စလုံးမှာသူပါသွားပြောလဲဖယားသူ့ကိုဘာလုပ်ပေးတယ်လဲဆိုလားသွားပြောပါတယ်ကောင်းပါပြီကျွန်တော်ချုပ်ပါမယ်ဆိုရင်အဲ့ဒီလူကသခင်ယေရှုနောက်ကိုတကယ်လိုက်လာမလိုက်ဘူးလားနော်ယေရှုနောက်လိုက်တယ်ဆိုရင်အတိတ်ပဲကသူကလှေထဲမှာဝင်ပြီးတော့ယေရှုသွားတဲ့နေရာကိုလိုက်သွားတာတော့မဟုတ်ဘူးဒါမဲ့ဘာလိုက်တာလဲသခင်ယေရှုကအဲ့ဒီလူလုတ်ပါလို့ပြောလိုက်တဲ့စကားတော်နောက်ကိုလိုက်သွားခြင်းဖြစ်တယ်ဒါကြောင့်အဲ့ဒီစကားတော်နောက်ကိုကျွန်တော်တို့အသက်တာလိုက်ဖို့ရန်အရေးကြီးတယ်လို့အဲ့ဒါကြောင့်ပြောခြင်းတယ်နော်ဒီနေ့ဖခင်နဲ့ယဉ်နီးတဲ့အသက်တာဖြစ်အောင်နှုတ်ကပတ်တော်ဆံငတ်ဖို့နှုတ်ကပတ်တော်ယုံကြည်ဖို့နှုတ်ကပတ်တော်နားထောင်ဖို့ကျွန်တော်တို့အသက်တာအရေးကြီးတယ်လို့ဒါလေးပြောချင်တယ်အဲ့တော့နှုတ်ကပတ်တော်နဲ့ပတ်သက်ရင်เนาะကျွန်တော်နောက်ဆုံးပိုင်းနေနဲ့ပြောချင်တာ၃ခုရှိတယ်နှုတ်ကပတ်တော်ကျွန်တော်တို့နားလည်ဖို့အရေးကြီးတယ်နှုတ်ကပတ်တော်နားမလည်တဲ့အတွက်ကျွန်တော်တို့ကအယတာမခံစားဘူးဆံငတ်မှုနည်းတယ်ယုံကြည်မှုနည်းတယ်လက်တွေ့အသက်ရှင်မှုလည်းနည်းတယ်အဲ့တော့နှုတ်ကပတ်တော်နားလည်နိုင်ဖို့အတွက်အဓိက၃ခုလိုပါတယ်ပထမတစ်ခုကပါလေတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ကျမ်းစာဟာဘုရားသခင်ဝိညာဉ်တော်မှုတ်သွင်းရေးထားတာဖြစ်တဲ့အတွက်လူအုံနှောက်နဲ့နားမလည်ဘူးဘုရားရဲ့ဝိညာဉ်တော်မဖွင့်ပြဘဲနဲ့ဘယ်လုံးမှနားမလည်နိုင်ပါဘူးအဲ့တော့ဝိညာဉ်တော်လိုအပ်တယ်နောက်တစ်ခုကဘာလိုအပ်လဲ
ဆရာလိုတယ်တွန်တင်ပဲ့ပြင်ပေးမဲ့ဆရာလိုအပ်ပါတယ်တချို့တွေကဝိညာဉ်တော်ရဲ့တွန်တင်မှုကိုပဲနားလဲတယ်ဆရာစီမနီးမခံတတ်ဘူးတချို့တွေကဆရာတွေပဲနီးခံတတ်တယ်ဆရာစီမပဲလိုက်နီးခံတယ်ဝိညာဉ်တော်ရဲ့ကိုယ်ကိုတွန်တင်တဲ့တွန်တင်ခြင်းကိုနားမလဲတတ်ဘူးအဲ့ဒီနှစ်ခုစလုံးဟာမျှတဖို့အရေးကြီးတယ်လို့အဲ့ဒါပြောချင်တယ်နောက်တစ်ချက်ကတော့ကျမ်းစာနားလဲဖို့တတိယချက်ကပါလဲဆိုအသင်းတော်လိုတယ်အသင်းတော်ရှိနေခြင်းသည်ကျမ်းစာကိုနားလဲဖို့ဖြစ်တယ်ကောင်းပြီဒီကျမ်းပိုက်ကလေးတွေကျွန်တော်တို့အဲ့သုံးခုနဲ့ပတ်သက်တဲ့ကျမ်းပိုက်ကလေးတွေဖတ်ကြည့်မယ်ဖတ်ရအောင် When he the spirit of truth comes he will guide you into all the truth ကဘာဦးကျမ်းနေဗျာဒိတ်ကျမ်းအထိအားလုံးနားလဲအောင်ဝိညာဉ်တော်ကသင်ပေးနိုင်တယ်ကျွန်တော်တို့ကိုဘုရားသခင်နှုတ်ဘတ်တော်အဓိကသင်ပေးမယ့်ဆရာကဘယ်သူလဲ။တန်ရှင်သောဝိညာဉ်တော်ဖြစ်တယ်။သခင်ယေရှုလောကမှာကြွလာပြီးတော့လောကတိုင်းမှာအသေးခံပေးတာကဘာလို့ဖြစ်လဲ။ကျွန်တော်တို့ကိုအသွေးတော်နဲ့ဆေးကြောပေးဖို့အဲ့ဒီလိုဆေးကြောပြီးကျွန်တော်တို့ကတန်ရှင်သူဖြစ်မှသာတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ထဲမှာလာပြီးကျင်းဝတ်နိုင်မှာဖြစ်တယ်။ပြီးရင်အဲ့ဒီတန်ရှင်သောဝိညာဉ်တော်ကစံစာတွေကိုနားလည်အောင်သင်ပေးဖို့မှာကဘူး။ကျမ်းစာတွေကိုမှတ်မိအောင်လဲညံပေးတယ်လို့ပြောပါတယ်เนาะအခုကျွန်တော်မေးကြည့်ကြင်လဲကျမ်းပိုက်ဆယ်ပိုက်အလွတ်ရတယ်လို့ကျေးဇူးပြုပြီးလက်ထောင်ပါကျမ်းပိုက်ဆယ်ပိုက်ဆယ်ပိုက်အလွတ်ရတယ်လို့အော်နဲသေးလို့အပိုက်20အလွတ်ရတယ်လို့ဟုတ်ကြောင်ပြောကြင်တာကကျမ်းပိုက်အလွတ်ရတယ်ဆိုတာဂါထာလိုဖြစ်တယ်။ဒါပေမဲ့ဝိညာဉ်တော်ကလှုပ်ပေးတဲ့အခါဖျားစကားဟာမမိတ်နိုင်တဲ့အရာဖြစ်သွားတယ်။ဒါပေမဲ့စာတန်ကလှုပ်တဲ့ဟာကျတော့သူများကိုယ့်ကိုနာအောင်ပြောတဲ့စကားကတသက်လုံးမမိတ်နိုင်တဲ့ဟာဖြစ်သွားတယ်။နော်။သူများကိုယ့်ပေါ်မှာမတရားလှုပ်ထားတဲ့ဟာတသက်လုံးမမိတ်နိုင်တဲ့အရာဖြစ်သွားတယ်။အဲ့ဒီလိုမဟုတ်ဘူးဝိညာဉ်တော်ကဖျားသခင်နှုတ်ကပတ်တော်ကိုလုံးဝစွဲလန်းနေအောင်လုပ်ပေးနိုင်တဲ့အရှင်ဖြစ်တယ်เนาะဆိုတော့ဒါလေးကိုပြောပြခြင်းလေဝိညာဉ်တော်ရဲ့တုံ့ပြန်ဖွင့်ပြခြင်းဆိုတာတိတ်ပြီးအရေးကြီးတယ်ဝိညာဉ်တော်မဖွင့်ပြရင် PhD မကလို့ဘာဘွဲ့ကြီးပဲရရစံစာရဲ့အ내အတိတ်ပဲကိုအမှန်တိုင်းနားမလည်နိုင်ဘူးလို့အဲ့ဒါလေးကိုပြောခြင်းလေเนาะဘာကြောင့်လဲစံစာဘုရားသခင်ဝိညာဉ်တော်အဖြစ်ရေးထားတဲ့စာအုပ်ဖြစ်တယ်နောက်တစ်ခုကကဲဖတ်ရအောင် How canHe said, unless someone explain it to me, so he invited. Hey, that's what I'm going to say. Ethiopia is a magi. You are a magi, you are a magi. No? You are a magi. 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 Philip, you are a magi. Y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 ou areငါဟာငါနားလေလေမလဲလေမင်းနဲ့ဘာမှမဆိုင်ဘူးလို့သူမပြောဘူးသူဘာပြောလဲတယောက်ယောက်ကကျွန်တော်ကိုကျမကိုနော်ကျွန်ုပ်ကိုရှင်းမပြဘူးဆိုရင်ကျွန်တော်နားမလဲဘူးကျွန်တော်အခုကိုကကိုလည်းနားမလဲသူများရှင်းပြတာကိုလည်းမခံယူခြင်းတခုရှိတယ်နော်ကျမ်းစာကကျွန်တော်တို့ကိုတေချာပြောထားတယ်တိမောသေဩဝါဒစာမှာပြောလဲတင်သည်အဘယ်သူထန်၌နီးခံခဲ့ပြီးသည်ကို၎င်းလို့ပြောတယ်ဒါကြောင့်မလို့အခုဘာလို့အပ်လဲဆိုရင်เนาะကျွန်တော်တို့အတ္တမှာကျွန်တော်တို့ကိုကောင်းကောင်းစံစာကိုတွင်တင်ရှင်းပြမဲ့သူလိုအပ်တယ်စံစာနားလည်ဖို့အတွက်နံပါတ်1ဝိညာဉ်တော်အရေးကြီးရဲ့နံပါတ်2ဆရာတွင်တင်ဖွင့်ပြတတ်တဲ့သူရှိဖို့အရေးကြီးတယ်လို့ပြောခြင်းလဲနံပါတ်3ဘာလို့အပ်လဲပြန်ပြောပါအောင်เนาะတက်ကဝิญญဉ်တော်နှစ်ကဆရာနံပါတ်3ကအသင်းတော်လိုအပ်တယ်ကဲဖတ်ရအောင်ဒီကျမ်းပိုက်ကလေးကိုလေ God's household which is the church of the living God the pillar and foundation of ကျမ်းဒီအသင်းတော်ဆိုတာဘာလဲเนาะလူတွေစုထားတဲ့အဖွဲ့အစည်းတခုပဲမဟုတ်ဘူးเนาะလူတွေစုထားတဲ့အဖွဲ့အစည်းတခုပဲမဟုတ်ဘူးအသင်းတော်ဆိုတာတမာတရားရဲ့တီယာဖြစ်တယ်တမာတရားရဲ့အမိတကယ်ဖြစ်တယ်เนาะ
pillar and foundation no so lo aku asau tuk khu ma de ge kai ma de asau phit pwe yan twet ka foundation a ye chi de lo de ge taut tai chi de a ye chi de atin naw ye foundation a le phaya thakin nok ka bat do atin naw ye de ge pin ma yat ti jet ti le phaya thakin ye nok ka bat do phit de no da cha mwe lo a ra cha atin naw so ra a yan lu at de lo chano a ra le pyo chin le no mya do a phit တချို့တွေကကိုယ့်တယောက်တည်းစံစာဖတ်ပြီးတော့အခုကဘာဝမှာအများကြီးရှိတယ်နော်တကယ်ဆန်ငတ်တယ်ပြီးတော့ဆန်ငတ်တဲ့အတွက်ကိုယ့်ကိုယ်လေ့လာပြီးလမ်းလွဲသွားတဲ့လူတွေအများကြီးရှိတယ်အဲ့ဒီတခုကိုကျွန်တော်အထူးသဖြင့်သတိပေးခြင်းလေနှစ်မျိုးနော်လုံးဝမဆန်ငတ်ဘဲနဲ့ကိုယ့်ကိုယ်လမ်းလွဲလို့လွဲနေမှမသိတဲ့လူတွေရှိတယ်အရန်ဆန်ငတ်ပြီးလမ်းလွဲသွားတဲ့လူတွေရှိတယ်နော်အဲ့လိုမဖြစ်ဖို့အရေးကြီးတယ်လို့ကျွန်တော်ဒီနေ့နှုတ်ကပတ်တော်အဖြစ်အားလုံးကိုတိုက်တွန်းခြင်းနဲ့ဆိုတော့ကောင်းပါပြီသုံးချက်စီရှိတယ်ကျွန်တော်တို့ပြန်ပြောပါမယ်เนาะနောက်ကဘတော့ကျွန်တော်တို့ကိုလွှမ်းမိုးအတွက်လိုအပ်တဲ့သုံးချက်ကဆံငတ်မှုရယ်ယုံကြည်ခြင်းရယ်နာခံခြင်းရယ်အဲ့ဒါရှိလာရင်ကျွန်တော်တို့တက်တော့နောက်ကဘတော့လွှမ်းမိုးပြီเนาะအဲ့တော့အဲ့ဒီနောက်ကဘတော့ကိုကျွန်တော်တို့တကယ်နားလည်နိုင်ဖို့အတိတ်ပဲမှန်ကိုကျွန်တော်တို့သဘောပေါက်နိုင်ဖို့အတွက်လိုအပ်တဲ့သုံးခုရှိတယ်အဲ့ဒါကဝိညာဉ်တော်ရယ်ဆရာရယ်အသင်းတော်ရယ်ဖြစ်တယ်လို့เนาะဒါကြောင့်မလို့ကျွန်တော်တို့အခုပွဲတော်မင်္ဂလာကိုသွားပါမယ်ပွဲတော်မင်္ဂလာရဲ့အတိတ်ပဲရနော်ဒီစကားလေးကိုကျွန်တော်တို့ဖတ်ရအောင် How good and pleasant it is when God's people live together in unity နော်ဒါကြောင့်အသင်းတော်ဆိုတဲ့အတိတ်ပဲက unity နော်အဲ့ဒီညီညွတ်ခြင်းနဲ့မှာဘုရားသခင်ကနဲ့နဲ့တဲ့တမန်တော်တွေတန်ရှင်သောဝိညာဉ်တော်တွေကိုတွင်တင်ဖွင့်ပြမှာဖြစ်တယ်လို့အဲ့ဒါလေးကိုပြောချင်တယ်အဲ့တော့ပွဲတော်မင်္ဂလာဆွဲတိဘေကညီညွတ်ချင်းကိုခေါ်ပြတယ်เนาะညီယုံကြည်ချင်းညီညွတ်ချင်းအားလုံးနဲ့တိဘေဖြစ်ဆက်